Time Studio ကိုအားပေးနာဆင်နေကြတဲ့ပရိသတ်များအားလုံးပဲမင်္ဂလာပါဗျာ။ဒီနေ့မှာပရိသတ်တွေနားဆင်ဖို့ရွေးချယ်ပေးထားတဲ့ဇာတ်လမ်းလေးကတော့စာရေးသူဇူကျော်ရေးသားထားတဲ့ဥပဒံတည်ဆေးဆိုတဲ့ဇာတ်လမ်းလေးကိုရွေးချယ်ပေးထားပါဗျ။ဟုတ်ကဲ့ပါဗျာ။ဒီနေ့ရဲ့ဇာတ်လမ်းလေးကိုတော့ကျွန်တော်နေလင်းကတင်ဆက်ပေးသွားမှာပဲဖြစ်ပါတယ်ဗျာ။ဇာတ်လမ်းလေးမစတင်ခင်မှာတော့ကျွန်တော်တို့ရဲ့ Channel ကနေအခုလိုမျိုးစိတ်ဝင်စားဖို့ရာဇာတ်လမ်းလေးအများကြီးကိုတင်ဆက်ပေးအောင်မှာဖြစ်လို့ကျွန်တော်တို့ရဲ့ Channel လေးကို Subscribe လုပ်သွားပေးပါအောင်ဗျာ။ဗီဒီယိုအစ်တင်တိုင်းမှာသိရှိရဖို့အတွက်လည်းဘေးနားကနိုဒီခေါင်းလောင်းလေးကိုလည်းနှိပ်ထားပေးပါအောင်ဗျာ။သူလိုကိုလိုတာမန်လူကောင်းကြီးတယောက်ကျွန်တော်ရဲ့မျက်စိအောက်မှာတစတစနဲ့စိတ်ဖောက်ပြန်ယူသွတ်သွားတာတော့ကျွန်တော်အဆအဆုံးမြင်မှုပါတယ်။အဲ့ဒီအဖြစ်ပြက်တွေကရှင်နဲ့လှုပ်ရှားဖွေရာကောင်းတဲ့စာအုပ်တအုပ်ကိုနေ့စဉ်တရွက်ချင်းကန့်သတ်ပြီးဖတ်နေရသလိုအသေးစိတ်ဆန်လုံးလှပါတယ်။စာမျက်နှာတိုင်းကစိတ်ဝင်စားဖွယ်ကောင်းနေပြီးတနေ့ကိုတမျက်နာထက်ပူပြီးတော့လေဖက်လို့မရပါဘူး။တနေ့အပြင်တနေ့ကိုတမျက်နာထက်ပူပြီးတော့ရေးမထားတဲ့တဲထည့်ရင်မှုဇလံကြီးကိုစောင့်ပြီးတော့ဖက်နေရတဲ့လိုမျိုးဖြစ်နေပါတယ်။အဲ့ဒီအတွက်လေမနဲ့ပြန်ဘာများဆက်ပြေမှာပါလဲဆိုတဲ့ကိစ္စတွေကကျွန်တော်ကိုအမြင်ရှင်းခုန်နေစေခဲ့ပါတယ်။သူ့နာမည်ကိုတော့ကုမောင်မောင်ဖြစ်ပြီးကျွန်တော်ရဲ့အကူအရွယ်လေးဖြစ်ပြီးတော့အကူကြီးတယောက်လိုလေချစ်ခင်ရင်းနှီးရတာကြောင့်သူကိုကျွန်တော်ကကိုကြီးမောင်လို့ခေါ်ပါတယ်ကျွန်တော်သိရသလောက်သူကိုတိုင်တော့မချမ်းသာပဲအမေတစ်ခုတားတစ်ခုဒါပေမဲ့တားမိနှစ်ယောက်ကအတူမနေပဲအမေအိုကြီးကိုတော့သူ့ရဲ့ဇာတိရွာလေးမှာတယောက်တည်းချန်ထားခဲ့ပြီးမြို့ပေါ်မှာရှိတဲ့ပွဲရုံဖွင့်ထားတဲ့သူ့ရဲ့အတော်အိမ်မှာအလိုလုံးနေတဲ့သူတယောက်ပါတလကိုတခါတရံတခါတော့နှစ်လတခါလောက်သူ့ရဲ့အမေစီကိုပြန်နိုင်ပါတယ်သူအလိုလုံးတဲ့သူ့ရဲ့အတော်ဘွေးုံကကျွန်တော်တို့ရဲ့အိမ်နဲ့တလန်းနေဖြစ်ပြီးအိမ်ဆိုင်လေးဖွင့်ထားတဲ့ကျွန်တော်ရဲ့အမေနေကလည်းလုပ်ငန်းချင်းကဆက်နေပါတယ်။အရင်ကနေအစာပြုလို့ကိုကြီးမောင်နဲ့ကျွန်တော်ကတည်ကျွမ်းခင်မင်ခဲ့ရပြီးနောက်တော့လေဘလောက်ထိခင်မင်သွားကြလဲဆိုတော့သူ့အလုပ်သိန်းတာနဲ့ရေမိုးချိုးထမင်းစားတော့ပြီးတာနဲ့ကျွန်တော်စီကိုရောက်လာလို့လက်ဖက်အီဆိုင်ကိုသွားကျင်သွားကျွန်တော်တယောက်တည်းအိမ်ခန်းလေးထဲမှာပဲစကားထိုင်မျောခြင်းပြောပြီးတော့ညာအချင်းရောက်တဲ့အခါမှာလူချင်းခွဲပြေးကြတဲ့အထိခင်မင်ရင်နေခဲ့ပါတယ်တကယ်လို့တော့ကိုကြီးမောင်ရဲ့အကြောင်းကိုသူ့ရဲ့နောက်ွယ်ရမှာကျွန်တော်တို့ဝိုင်းဝဲပြောရမယ်ဆိုတော့ကိုကြီးမောင်တယောက်ကစိတ်သဘောထားနူးညံ့တိမ်ဝေးပြီးတော့အလွန်ကိုစကားနည်းသူဖြစ်ပြီးအရင်လိုဆိုခြင်းအပြင်စပြီးတော့ပြောရမှာပါဒါပေမဲ့ကျွန်တော်နဲ့နှစ်ယောက်တည်းတွေ့ကြတဲ့အခါမှာတော့စကားတွေကိုအလွန်အမတန်ပြောသူတယောက်ဖြစ်သွားလေရှိပြီးတော့ရှင်နင်းစီစေပေါ်လေးလေးဖွာကားဖွာကားနဲ့မရက်မနာတွတ်တွတ်နဲ့သူကတိုင်ခံပြီးတော့ပြောလေးရှိပါတယ်ကျွန်တော်ကတိုင်ခံနားထောင်တော့မှအမှန်အပြင်အဲ့ဒီအချက်ကပဲကျွန်တော်တို့နှစ်ယောက်ရဲ့ခင်မင်ရင်းနှီးမှုတန်ရောစဉ်ကိုပို့ပြီးတော့မြန်ဆန်တန်ဆွမ်းစေခဲ့ခြင်းဖြစ်ပါလိမ့်မယ်နောက်ထပ်တစ်ချက်ကတော့သူနဲ့ကျွန်တော်တူညီတဲ့ဘဝကိုယ်စီရှိနေတာပါကျွန်တော်မှလည်းအဖေမရှိတော့သလိုမွေးချင်းမောင်နှမတွေရှိပေမယ့်တနေတကြီးကိုရောက်သူကရောက်အိုးအိမ်ခွဲနေတဲ့သူကနေနေအခုအိမ်လေးမှာတော့လူလူဖြစ်နေတဲ့ကျွန်တော်နဲ့ကျွန်တော်ရဲ့အမေနှစ်ယောက်ထေးသာရှိနေခြင်းပါအကိုကြီးမောင်ကလည်းသူ့ရဲ့အမေကိုလည်းအတော်ချစ်ပုံရပါတယ်တခါတလေတိုးတဲမှာကြံခဲ့တဲ့သူ့ရဲ့အမေရဲ့အကြောင်းကိုလည်းတန်တန်တာတာပြောပြတတ်လိရှိပါတယ်ခေါင်းလေးယာငါလည်းငါ့အမေကိုမြို့ပေါ်တိတ်ပြီးတော့ခေါ်ထားခြင်းနဲ့ကွာတားမိလေနှစ်ယောက်တည်းရှိတာအခုလိုကြီးတခွေတပြားစီနေရတာစိတ်ကမချမ်းသာဘူးကွာအဲ့ဒါကတော့ကိုကြီးမောင်မကြာခဏပြောလို့ရှိတဲ့စကားဖြစ်ပြီးအင်းရှိဈေးဆိုင်ခုံလေးမှာထိုင်လို့ဈေးရောက်နေတဲ့ကျွန်တော်ရဲ့အမေကိုလည်းဆိုရှယ်လေးရဲ့ရှိတဲ့မျက်လုံးတွေနဲ့ငေးမောလို့ကြည့်နေတတ်ပါတယ်သူ့ရဲ့အတန်းကကျွန်တော်တို့တားမီရဲ့ဘဝမျိုးမျောလင့်အားကျနေတဲ့အထိပယ်တွေပြေဝါလို့နေပါတယ်ကိုကြီးမောင်လည်းဗျာဒါဆိုလေကိုကြီးမောင်ရဲ့အမေကိုခေါ်ထားလိုက်ပါဗျာဒီလိုအခါမျိုးတွေမှာတော့သူကဘာမှပြန်ပြောလို့မရှိပဲဟင်းကနေပဲလေးပိန်နဲ့တပြင်းတစ်ချက်ချတဲ့တော့အမြဲတမ်းကြားရပါတယ်ဒီတော့မှကိုမောင်ကြီးကကျွန်တော်ကိုကြည့်လို့ရှိတဲ့အကြည့်တွေမှာတော့မင်းဘာမှမသိသေးပါဘူးကောင်းလေးရာဆိုပြီးပြောနေတယ်လို့ကျွန်တော်ခံစားနေရပါတယ်ကိုကြီးမောင်အခုကိုကြီးမောင်ဝင်လုံးနေတယ်ဟိုဘွေးုံကလေအတော်ဆိုတာအဲ့ဒါအတော်ရင်လားဟုတ်တယ်ကွာအဲ့ဒါအမေရဲ့ညီမအငေဆုံးငါရဲ့အတော်ရင်လေဒါဆိုလေကိုကြီးမောင်ရင်အ
Amiyo diyo kota wo, bhaa sima bhiya shilo lebya. Chano ga ari lo pyo lai do, meba maam di dewa wu sore a chine, tebi do jibya maare. Dirika ro, duwa ngay a dhori jang, meba di dewa akhu lo pyo ni ra ba. Di doa yin pyo maam ho bao. Ari lo le, nyinyu di lo ne pyo ni bya maare. Koyi mao yin toga suru la bya. Chano ga tete mi lai do, koji mao ga ma phi bao. Jodami niaga atu ni nai muga, nelayan si dehwa kau niya. Amigo mewo khotam la, ngah togo piani mla, erabe. Amigo diu khotan nai mu suraga, ane zono tija khani lado ngani nai ma pi mahagua. Arilo ni nai laong le, ngamaga wenguiga masihu. Togo piani me subianole, toma suraga kubai leli yali si ma semira. Arilo mohyeno. Imedan sejauh ini dah agak. Di luar pihak itu, tuh yang kembali tega kesmi jeligo cobi lejama ni leh dah sinir eh si boleh ligo minyak ini eh miguri tanaman tariti panai mibai. Di zona dia go lumah jadul, tapi ini go le kena kena cani mibai. Adi cinti lo kuji munga migen go cide migen jigo tuh yang na komandanai naja tuh yang buah go tu. Macam mana pilih deh, tamat lulus dia ye, sejauh ini mewah deh, tapi awak caca, sini je pilih deh lo, jono tiada mewah. Nampaknya no, kuji mau ye jauh ni go, jono tepi pilih, pilih senja lagi deh kamaro, ada lo tapi awak caca ni tahu ika, mumba mana ni tahu, sahde pilih lari lo, susah yare ni deh ni go lo, mana tiada pilih lo ni mewah. Kau ni. Hale gui mai, mama ya ya, hari ni ga, nuyadi cawe ye si pejara cincin biru, kebiasa sayu pide jono ga, kebiasa bogo, cusa penane, siapa ni de cincin biru, kuji mau koni darang, le biru maci, kebo bobe pemiru tulai mibai, kau ni, kuji mau ga, cebiru kolai de tengo, jalai mide cimaro, jono ye sedema, temuji pido mai. Pertama terkone, pemu tuja nabi, tuyene saidan ini le pani bari. Jono ngesau cuyene, atoligo amo tuaya bi, kuji mawne padalo, tilo mengwe muga, tajen terkama mami mure, kuji maw tiaw ngolo ni bari. Kuji maw, bahbi dah lebia. Jono ga alorici milai mibi, tugaro shuigane tajce shounen labi. Toligia, ngau piolai de. Nemigo beroma, mewo makoya bule. Ngaingule beroma malasi nere. Nemi tuin, nenuri togo pianduire. Tu biota mianigo, ceno tapoh paulai takaro, arie taimawe. Tu garo, syaji dengen ngoyene, piobia nira pibi. Tu ye sekaruga, mabi mata, lontuilu niware. Toliji suragaro, kujima lolo nire puyunga. Tu ye to sura tu tiapa. Toliji ga balu arilu piola lebya. Jono ga mibi me, tu ga mapi be, kuna ga sekarang gue, kali tiapalo, tete lele, siyo lo nige wari. Aga mau deh, sejauh ye maji tiapga, sejati dengen ngujui ni dah cibiro, mielo makau labi me, kuji mau ngujibi, jono ga lolo tanah lami wari. Kuji mau lebya. Sejam hari dah me, ngosaman hebia. Jono ga kecece awiyo pelai do, tu ga cece me, ngogo sedo awiyo. Di nama lo, tu ye kecece mialong liruine. Jono go tanah sebwe ngijilu nibya mai. Ari cikaro, jono tu asin tade. Jono si tema pelu pidoare mati. Kuji mau ga, kuji mau mau do dulu. Jono kencang niya mai. Kuno ba kau niya. Awan yang lalu bahagia, kami juga tercede. Nau, kami ngurup, no? Tujuh belas ni deh, pengsanya tanah siya kau ni bi, biarane lejaga si boleh go, bersama kai biro mini pasai bi, seudia be, cakane lebian lu tawarai. Jenorang, bahama terbiro biojin, tasijin mihalai bo. Nau deh ni mucho samaro, tungsa nai me kuji munga, jenor si go. Tak ha, siapa lagi yang mari? Kau ni,
မနီကလိုပဲသူ့ရဲ့အတန်းကတိုးလျလို့နေပြီးဒီနေ့တခါမှတော့ကျွန်တော်သူ့ကိုဂယုဒဆိုင်နဲ့အကဲခတ်နေမိပါတယ်ပြောလီကိုကြီးမောင်ရဲ့အလုတ်သိမ်းခဲ့ပြီလားကောင်းလေးဒိုလေးကြီးကငါ့ကိုကြည့်မရတော့ဘူးကွာကျွန်တော်မေးတာကတခြားသူ့ဖြေတာကတခြားအမှန်ကတော့ကျွန်တော်ရဲ့အမေစကားပေါ်မှာအာရုံမရှိပဲသူပြောချင်ရတွေကိုသူကပြောလိုက်ချင်းပါဘာလို့ကြည့်လို့မရတာလဲဗျဒိုလေးကြီးကငါမျက်နှာကိုတည်တည်ချာချာကြည့်ပြီးတော့ပြောတယ်ငမောင်နေမျက်နှာကလူနဲ့မတူတော့ဘူးတဖြည်းဖြည်းနဲ့တစီတရေမျက်နှာနဲ့တူလာပြီတဲ့အရင်လိုပြောလိုက်တော့ကျွန်တော်ရဲ့စိတ်ထဲမှာနင်းနေတော့ရည်ကျင်သွားပါတယ်ဒါပေမဲ့ကိုကြီးမောင်ကကျွန်တော်ကိုနောက်ပြောင်ပြောဆိုနေတာမဟုတ်ပဲအမှန်တကယ်ကြည်ခွေဝမ်းနေနေတဲ့ပုံစံမျိုးနဲ့အတီပေါက်ကြီးရောပြောနေတာပါအဗျာကိုကြီးမောင်လေကိုကြီးမောင်ကဒိုလေးကိုဘာရီစိတ်ဆူးအောင်တွားပြီးတော့လှုပ်လေစိတ်ဆူးလို့ပြောတာဖြစ်မှာဗောဗျာငါဘာမှမလုပ်ပါဘူးကွာနေရောနေမီရောတစီတရေတွေကြီးပဲတဲ့ဒိုလေးကြီးကငါ့ကိုတနေ့လုံးအဲ့ဟာပဲပြောနေတယ်ကွာဟာမဟုတ်သေးပါဘူးဗျာကျွန်တော်ကဆက်ပြီးတော့ပြောဖို့အတွက်စကားစရှာမရအောင်ဖြစ်နေပြီပြီးတော့မှဟောထားပါတော့ဗျာသူပြောချင်ရပြောပါစေဗောဗျကိုကသူပြောသလိုမှမဟုတ်တာပဲကိုကြီးမောင်ရောသူပြောသလိုတရားတစ်စေဖြစ်နေလို့လားကဲကိုကြီးမောင်ကကျွန်တော်ကိုမကြည့်ပဲခေါင်းငိုက်ဆက်ကြလျက်ကြံငင်းကိုပဲငီးမောလို့ကြည့်နေပါတယ်ပြီးတော့သူ့ရဲ့မျက်နှာကိုသူ့ရဲ့လက်ဖွားနဲ့အထက်အောက်စုံကြီးစံကြီးပုတ်တဲ့နေရာကငါမျက်နှာကြီးဟာတဖြည်းဖြည်းကြီးလာနေပြီကွာငါတို့တာမီကကန်ဆိုးပါလေကွာဒီလိုပြောပြီးတာနဲ့သူကမပြောမဆိုရုတ်တရက်ထပြန်သွားတဲ့အခါမှာတော့ကျွန်တော်လည်းဘာမှပြောလိုက်ချင်းတားချိန်မရလိုက်ပဲအကြောင်းသာငေးလို့ကြံခဲ့ပြန်ပါတယ်အမေရဲ့အိမ်ဆိုင်လေးအတွက်လူဝတ်တဲ့ပစ္စည်းတချို့ကိုမြို့လေဈေးမှာတောင်းဝယ်ပေးပြီးအပြန်မှာတော့မနှက်စာမစားမီအိမ်ရှိကရေတုံးကမှကျွန်တော်ရေချိုးနေတဲ့အချိန်မှာတော့မမျော်လိုက်မဲကိုကြီးမောင်ကရုတ်တရက်ရောက်လာခဲ့ပြီးသူကတော့အခုလိုမနှက်ခင်အချိန်မျိုးကျွန်တော်စီကိုလာရောက်လာလို့မရှိပါဘူးဟာကိုကြီးမောင်ဘလို့ဖြစ်တာလဲဗျမလာစဘူးအလာထူးလို့လာလာကြည်လားပွဲရုံဒီနေ့မဖွင့်ဘူးလားဗျသူကဘာမှပြန်မပြောပဲကျွန်တော်ရေချိုးတဲ့နေရာနဲ့မလန်မကန်းမှရဲလို့ခက်ငိုင်ငိုင်နဲ့ကြည်နေပါလေအတန်ကြာတဲ့ခါမှတော့ငါပွဲရုံမှာလည်းမနေကျင်တော့ဘူးပွဲရုံကလူတွေကလည်းငါ့ကိုကြည့်လို့မရကြတော့ဘူးအာကိုကြီးမောင်ကလည်းလှုပ်ပြီဗျာပွဲရုံမှာမနေကိုကြီးမောင်ကဘယ်မှာသွားပြီးတော့နေမှာလဲဗျာငါဘုန်းကြီးအကြောင်းမှာသွားနေမယ်ကွာပြီးတော့ဦးစင်ဝတ်တော့မယ်ကိုကြီးမောင်မနောက်နေတော့တကယ်ပြောနေတာလားကျွန်တော်ကရေချိုးနေရင်ကသူ့ရဲ့စကားကိုရည်စရာသဘောထားပြီးတော့အခက်ပေါ်ပေါ်လေးမေးလိုက်ပါတယ်တကယ်ပြောနေတာကွာဘုန်းကြီးဝတ်ပြီးရင်အမေကိုဒီကိုခေါ်ထားမယ်ဘုန်းကြီးဆိုတာကိုရဲ့အမိကိုဆုံးခံကြွေးလို့ရတယ်တဲ့ပွဲရုံကိုဆုံးခံကြွားတဲ့ဦးစင်အိန္ဒြာစာရကငါ့ကိုပြောပြတယ်ကွာဒီစကားကိုပြောလိုက်တဲ့ချိန်မှာတော့သူ့ရဲ့အတန်းကအနေငယ်တက်ကြွနေတဲ့ပုံစံရှိပြီးကျွန်တော်ကကိုရင်းမောင်ရဲ့အတော်ကရောသဘောတူပါမလားဒေါ်လေးကြီးလားဒီခါမှာတော့ငိုင်းတွေတွေပြန်ပြီးတော့ဖြစ်သွားပြီးပြီးတော့မှလေးလေးတွေ့တွေ့အတန်းနဲ့ဒေါ်လေးကြီးတို့လေးကြီးဟာငါ့ကိုပြောနေတယ်နေမျက်နှာလေးနေမှန်နေကိုတည်တည်ချာချာသွားပြီးတော့ပြန်ကြည့်အောင်နဲ့ဘလူးမျက်နှာဖြည့်နေပြီအဆွေကလည်းတထွာလောက်ထွက်နေပြီတဲ့ဟောဗျာကိုကြီးမောင်လည်းစကားကောင်းပြောနေရင်လည်းဖောက်လာပြန်ပြီတကယ်ကိုကိုကြီးမောင်ကအဆွေထွက်နေလို့လားကဲကျွန်တော်ရဲ့စကားအဆိုးမှသူကပါးစပ်ကိုဟားလို့လက်ညှိုးနဲ့ပုတ်သက်ဆန်းနေပြီဒီနောက်မှာတော့ဟုတ်တော့ဟုတ်တယ်ကောင်းလေးရဟောဒီအဆွေနှချောင်းကတဖြည်းဖြည်းနဲ့ရှည်ထွက်လာတယ်ခွေးဆွေလို့ကျွန်တော်တို့ခေါ်ကြလေးရှိတဲ့တောင်းနှချောင်းကတော့လက်ညှိုးနဲ့ထောက်ပြီးကိုကြီးမောင်ကစိတ်ပြဲ့လက်ပြဲ့နဲ့ပြောနေပါတယ်သူ့ရဲ့အတန်းကတုံလို့ချောက်ချနေပြီးတဆက်ဆက်တုံနေတယ်ဆိုတာကျွန်တော်ထင်မိပါတယ်ကျွန်တော်အခုပြောမယ်ကြံရွယ်စဉ်အတွင်းမှာကျွန်တော်ကတခုခုပြောမယ်လို့ကြံရွယ်လိုက်တဲ့အခါမှာတော့သူကခြာကနေလှည့်ပြီးတော့ခက်သွက်သွက်ပဲပြေးထွက်လို့သွားပါတယ်
ကျွန်တော်လှမ်းပြီးတော့ခေါ်ပေးမယ်။နောက်ကိုလှည့်မကြည့်တော့ပါဘူး။ကိုကြီးမောင်ရဲ့စိတ်အခြေအနေကပင်ကိုယ်တိုင်မဟုတ်တော့ဘူးလို့ကျွန်တော်သဘောပေါက်လာမိပါတယ်။ကိုကြီးမောင်တယောက်ဘာကြောင့်အခုလိုဖြစ်ရတာလဲ။ဖြစ်ချင်တဲ့ဆန္ဒနဲ့ဖြစ်နေတဲ့ဘဝတို့ကထက်တူမကြနိုင်ရကစိတ်တဲ့နူးညံ့ပျော်ပြောင်းလုံးနဲ့ကိုကြီးမောင်တယောက်အခုလိုပဲစိတ်တဲ့ပြိုကွဲလာခြင်းဖြစ်လိမ့်မယ်လို့ကျွန်တော်ယူဆနေမိပါတယ်။ကျွန်တော်ခင်မင်တွေ့တာသူတယောက်အခုလိုအဖြစ်မျိုးကြုံနေရတာကျွန်တော်အကြီးအကျယ်လဲစိတ်မကောင်းဖြစ်တယ်လို့ကျွန်တော်ကတော့ကိုကြီးမောင်ကိုဘယ်လိုကူညီနိုင်မှလဲ။ကောင်းလေးကျွန်တော်လည်းရုတ်တရက်အံ့ဩသွားမိပြီးကိုကြီးမောင်ကတင်ငန်းဝတ်ကြီးနေပါကျွန်တော်တို့နှစ်ယောက်မတွေ့ဖြစ်ကြတဲ့ရက်တရက်ဘက်လောက်တော်ရင်းမှာတော့ကိုကြီးမောင်တယောက်တင်ငန်းစီးပြည့်သွားပုံရှားပါတယ်ကိုကြီးမောင်တယောက်သူပြောသလိုပဲတကယ်ကိုတင်ငန်းဝတ်ဖြစ်သွားတာပါဥစဉ်ဘယ်နည်းရှိပြီလဲဖေဟာဥစဉ်မဟုတ်ဘူးကွကိုရင်ကြီးပါဒီနေ့နဲ့ဆို9ရက်ရှိသွားပြီကိုရင်ကြီးတစ်ဖြစ်လဲကိုကြီးမောင်ကတီတီငင်ငင်တိမ်တိမ်မွေးမွေးပြောနေပြီမဲ့ကျွန်တော်အားမရပါဘူးသူရဲ့ပုံတံငါတော့ငိုင်းတွေတွေကြီးပဲဖြစ်နေပါလေကိုရင်ကြီးမေတော်ကြီးကိုရောခေါ်ထားပြီးပြီလားကျွန်တော်ကမေးလိုက်တော့ဟင်းငင်းနဲ့တက်ပြင်းကိုတခါချပြန်ပါလေမဖြစ်ပါဘူးတခါလေးဟာကျောင်းမှာကိုရင်ကြီးနဲ့အတူသတင်းသုံးတဲ့ပုဂ္ဂိုလ်တွေကပြောနေတယ်ကိုရင်ကြီးရဲ့မျက်နှာကတဖြည်းဖြည်းပိတ်တာကြီးနဲ့တူတူလာတယ်တဲ့ဒီကျောင်းမှာဆက်ပြီးတော့လက်မခံနိုင်တော့ဘူးတဲ့ကိုရင်ကြီးကမျက်လွှာလေးကိုချလို့တကယ့်ကိုစိတ်မချမ်းမသာခံစားနေရတဲ့ပုံလေးလံနဲ့လေးတန်းတွေနဲ့ကြည်ကြည်ကွယ်ကွယ်ပြောနေပါလေဒီတစ်ခါမှာတော့တက်ပြင်းချလိုက်တာကကျွန်တော်ပါဘလို့အားပေးရမလဲကျွန်တော်ရဲ့အတွေ့မဆုံးခင်မှာကိုရင်ကြီးကတင်ငန်းတဖာဖာနဲ့ကြောခိုင်းလို့ထွက်ခွာသွားပြန်ပါလေအခုတိုင်းဆိုရင်တော့ကိုရင်ဝတ်ကြီးနဲ့လည်းတိတ်ပြီးတော့ရှေ့ကြမှာမဟုတ်ဘူးဆိုတာကျွန်တော်သတိတရားရှိနေစဲမှာတော့ကိုကြီးမောင်တယောက်လူပြန်ထွက်လာပြီးသူ့ရဲ့အတော်ပွဲရုံကိုပြန်ရောက်နေပြီဆိုတဲ့သတင်းကိုကျွန်တော်ကြားရပါတယ်ထူးခြားတာတစ်ခုကတော့ကိုကြီးမောင်တယောက်လူထွက်လာပါပြီဆိုတဲ့ကကျွန်တော်အစီကိုရောက်လို့မလာတော့ပါဘူးကျွန်တော်ကလည်းကိုကြီးမောင်ကိုသာရင်းနေခြင်းဖြစ်ပြီးတော့သူ့ရဲ့အတော်ရင်းကတော့အကျွမ်းတဝင်မရှိတာကြောင့်သွားပြီးတော့တွေ့ဖို့ကလည်းဝင်လေးလို့နေမိပါတယ်ကိုကြီးမောင်ရဲ့စိတ်အခြေအနေကလောလောဆယ်ဘလို့ရှိလဲတိလို့လှတာကြောင့်သူလဲကျွန်တော်စီကိုရောက်လာမဲ့ရက်ကိုသာမျောလင့်တောင်းတာလို့နေခဲ့ပါတယ်အံဩစရာပဲကျွန်တော်ထံကိုချွတ်ကနေချွတ်ကနေရောက်လာလေရှိတဲ့ကိုကြီးမောင်တယောက်ဟာဆိုတော့အခုတခါပြောက်ချက်သာကောင်းနေပါတယ်ကိုရင်ဝတ်ပြီးမှပြန်ပြီးတော့ထွက်လာခဲ့တယ်ဆိုတာဟုတ်မှဟုတ်ရဲ့လားကျွန်တော်ကတော့တွေးမိတွေးရတွေးနေစေဘယ်လုံးမှမျောလင့်ထားခြင်းမရှိတဲ့ကိုကြီးမောင်ရဲ့သတင်းစိုးကကျွန်တော်အစီကိုရောက်ရှိလို့လာခဲ့ပါတယ်။မောင်မောင်ကကွာသူ့ရဲ့တော်မကြီးကိုဂေါ်ပြားနဲ့ခုတ်တက်လိုက်လို့တဲ့။ကျွန်တော်အကြီးအကျယ်တုံလို့ခြောက်ခြားလို့သွားပါတယ်။အဲ့ဒီသတင်းစိုးကကျွန်တော်တို့ရက်ွက်လေးထဲမှာကောက်ယုံမီတစ်ခုလို့ကြိုချီပဲပြန်နှံလို့သွားခဲ့ပါတယ်။ကြားရတဲ့သူတိုင်းကစုတ်တက်တက်နေပါ။အေးဒီလိုကွာပွဲရုံမှာသူ့ရဲ့တော်ကိုကလေးဘဲတွေပြင်းနေအိတ်သေးကိုပြားနဲ့ကော်ပြီးတော့ထဲ့ပင်းနေရင်အပေါ်ကနေအတော်နဲ့ခုတ်ချလိုက်တာပွေးချင်းကိုပြီးသွားတယ်တဲ့ကြားလိုက်ရတဲ့သတင်းကအသေးတုံဥတုံဖြစ်စရာကောင်းလာပြီအဲ့ဒီနေ့ကကျွန်တော်တို့လမ်းလေးထဲမှာလူတွေအပြေးလွှားနဲ့ရောက်ရက်ခက်နေတာကျွန်တော်မှတ်မိပါတယ်ကျွန်တော်အင်ရှိလမ်းမပေါ်အရောက်ရေကားတစီကခက်မြန်မြန်မောင်းထွက်သွားတာနဲ့ဂျုံလိုက်ပါတယ်ဟမ်ကိုကြီးမောင်ကျွန်တော်လှမ်းပြီးတော့ခုံမိမတဲ့ဖြစ်သွားပြီကားပေါ်မှာတော့ကိုကြီးမောင်ကိုရုတ်တရက်တွေ့လိုက်ရပါတယ်လက်ထိတ်တန်းလန့်နဲ့သူဝင့်နေကြဝါညင်းညင်းအင်ကြီးဖြူလက်ရှိပေါ်မှာသူတွေကစွန်းနေပါတယ်သူလည်းကျွန်တော်ကိုလှမ်းပြီးတော့မြင်လိုက်ပုံရပါတယ်ဒါပေမဲ့သူ့ရဲ့မျက်လုံးတွေကမူမမှန်တော့ပဲရုပ်ပြဲ့အစင်းပြဲ့ဖြစ်နေပါပြီတွတ်တွတ်လက်လက်ရှိတဲ့မျက်လုံးတွေနဲ့အာကိုတကြီးလှမ်းပြီးတော့ကြည့်နေတယ်လို့ကျွန်တော်ခံစားလိုက်ရပါတယ်ပဇက်ကတော့ဘာမှပြောဆိုရေရွတ်သွားခြင်းမရှိကျွန်တော်လည်းသူ့ကိုကြည်ကြည်ကွယ်ကွယ်နဲ့ငေးမောကြည့်ုံသာတက်နိုင်ပြီကိုကြီးမောင်ကိုတင်ဆောင်သွားတဲ့ကားကတဖြည်းဖြည်းနဲ့ဝေးလို့သွားပါပြီတကယ်တော့အဲ့ဒီနေ့ကမြင်ကွင်းကကိုကြီးမောင်ကို
ကျွန်တော်နောက်ဆုံးမြင်တွေ့လိုက်ရတဲ့မြင်ကွင်းမှာနောက်ပိုင်းကျွန်တော်ကြားသိရတဲ့သတင်းစကားတွေအရကိုကြီးမောင်ကိုရှန်ကုန်မြို့စိတ်ကျန်းမာရေးစစ်ရုံကြီးကိုပို့ပေးလိုက်ပြီးဆိုတာပါဟုတ်ကဲ့ပါဗျာဒီနေ့မှာပရိသတ်တွေနားဆင်ခဲ့ရတဲ့ဇလန်လေးကတော့စာရေးသူစူးကျော်ရေးသားထားတဲ့ဥပဒေ 30စုတဲ့ဇလန်လေးကိုနားဆင်ခဲ့ရတာပဲဖြစ်ပါတယ်ဆက်လက်ပြီးတော့လည်းအခုလိုမျိုးစိတ်ဝင်စားဖို့ရာဇလန်တွေအများကြီးကိုတင်ဆက်ပေးအောင်ပါဖြစ်လို့ကျွန်တော်တို့ရဲ့ channel လေးမှာစောင့်မျှော်နားဆင်အားပေးကြပါအောင်ဗျာပရိသတ်များအားလုံးပဲစိတ်ချမ်းသာခြင်းကိုယ်ယဉ်ကျေးမှအခြင်းနဲ့ပြည့်စုံပြီးတော့စီးပွားလက်လာပါများဒီရေလာတိုးတက်ကြီးပွားကြပါစေဗျာ